မြန်မာဒီမိုကရေစီအဖွဲ့ချုပ်ဟာနိုင်ငံရေးစီးပွားရေးအခက်အခဲတွေအပြင်ပါတီတွင်းညှိနှိုင်းမှုအားနည်းလာတဲ့အခြေအနေတွေကိုပါကြုံတွေ့နေရတယ်လို့ပါတီပြောရေးဆိုခွင့်ရှိသူကပြောပါရယ်ဒီသတင်းကိုဇေယချန်အေးကပေးပို့ထားပါရယ်ရှင်ပြည်သူတွေရွေးချယ်တင်မြှောက်တာကိုခံခဲ့ရတဲ့မြန်မာဒီမိုကရေစီအဖွဲ့ချုပ်အစိုးရဟာတတ်တန်းနေနေပါရှိလာချိန်မှာငြိမ်းချမ်းရေးအမျိုးသားပြန်လည်ညှိနှိုင်းရေးရခိုင်ပြည်နယ်ရေးစတဲ့နိုင်ငံရေးအခက်အခဲတွေပြင်စီးပွားရေးကြေးပြလာတဲ့အခက်အခဲကိုပါရင်ဆိုင်နေရပါတယ်အဲ့ဒီခက်ခဲတွေအပြင်ပါတီတွင်းညီညွတ်မှုအားနည်းလာတဲ့အခြေအနေကိုပါကြုံတွေ့နေရတယ်လို့ပါတီပြောရေးဆိုခွင့်ရှိသူကထုတ်ပေါ်လိုက်ပါတယ်။အဓိကအခက်ခဲကတော့ NLD ပဲ။ NLD တွင်းမှာညီညွတ်ရေးရတိတက်ဖို့ကောင်းကျွန်တော်ပြောနေတယ်။အဲ့တော့အခုမကောင်းဘူးလားဆိုရင်ဟိုတိတ်မကောင်းဘူးလို့တော့ကျွန်တော်ပြောချင်တယ်။နော်ကျွန်တော်တို့တွေဖြတ်သန်းလာခဲ့တဲ့65 96 2000 2019 2009ဒီလိုကိစ္စမျိုးတွေမှညီညွတ်ပုံလို့အခုလက်ရှိမှာလည်းအားနေပါဒါတွေကိုကျွန်တော်ဦးစားပေးပြီးဆောင်ရွက်ပါမြို့သားဒီမိုကရေစီဖွဲ့ချုပ်အနေနဲ့အားနေရတာဟာအခုမှမဟုတ်ပဲစတင်ဖွဲ့စည်းချိန်ကလေးကဖြစ်တယ်လို့နိုင်ငံရေးလေးလာသူတွေကသုံးသပ်ပါတယ်ကဘာကျော်ပါတီကြီးတွေဖြစ်တဲ့အမေရိကန်နိုင်ငံက Republican Party နဲ့ Democratic Party ကြီးတွေရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကြည့်ပြီးမြို့သားဒီမိုကရေစီဖွဲ့ချုပ်အနေနဲ့ဖွဲ့စည်းတည်ဆောက်ပုံကိုပြင်ဆင်နေတယ်လို့လေးလာသူတွေကဆိုပါတယ်အမေရိကန်နိုင်ငံမှာဆိုရင် Republican နဲ့ Democratic Party နှစ်ခုဟာတိုင်းပြည်ကိုရှင်ပြန်ပြီးတော့လှုပ်ဆောင်ပေးနေပါတယ်။အဲ့လိုမျိုးပါတီတွေဖြစ်လာဖို့အတွက်ဘာတွေလိုအပ်တယ်လဲ။ပါတီကဘယ်ပေါ်မှာဖွဲ့စည်းရမလဲဆိုရင်အပိုင်းတွေမှာကစတင်ကလေးကအားနေခဲ့တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါ။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဆိုရပါတီတွေညီညွတ်မှုအားနေရတဲ့အချက်တွေထဲမှာပါတီကောင်းဆောင်ဒေါက်တာစုကြည်အစိုးရအဖွဲ့နဲ့ဝင်ရောက်သွားတာဟာအဓိကအချက်ဖြစ်တယ်လို့လေးလာသူတွေကသုံးသပ်ပါတယ်။ပါတီမှာကြာရှိနေတဲ့ကောင်းဆောင်တွေရဲ့စီမံခန့်ခွဲမှုအလွဲတွေကြောင့်လည်းညီညွတ်မှုကျဆင်းလာတာဖြစ်တယ်လို့နိုင်ငံရေးလေးလာသူတို့ကဆိုပါတယ်။ခုခါမှာမသွားတွေ့ရလဲဆိုအစိုးရအပေါ်ရောက်ပြီးတော့လှွတ်တော်နဲ့ပါတီကအောက်ရောက်ဒါလက်တွေ့အမြင်ပဲလေ။အဲ့တော့အဲ့ဒီဟာပြောင်းနေပြောင်းပြန်နေဖြစ်နေတယ်။အဲ့ဒါကတော့ဒေါက်တာစုကြည်ရဲ့ချမှတ်တဲ့မဟာဗျူဟာပေါ်မှာမူတည်ယူတာတွေဖြစ်နေတာ။အောင်ပါတီစီဝင်ပြူကွဲတာတို့ယော့တာတို့အားနေတာတို့ဘာမှမဆန်ဘူး။မြို့သားဒီမိုကရေစီဖွဲ့ချုပ်ဟာ1988ရေခင်းကာလအလွန်မှာစတင်ပေါ်ပေါက်ခဲ့တဲ့ပါတီဖြစ်ပြီး1990ရွေးကောက်ပွဲမှာတခြားသောပါတီတွေကိုအပြတ်အသတ်အနိုင်ရခဲ့ပေမဲ့စစ်တပ်ကအာဏာလွှဲပြောင်းပေးအပ်ခြင်းမရှိခဲ့ပါဘူး။2010ရွေးကောက်ပွဲမှာပါဝင်မှုပါတီခေါင်းဆောင်တွေကညှင်းဆုပ်ခဲ့ကြပြီး2012ကြားဖြတ်ရွေးကောက်ပွဲကြမှာရွေးကောက်ခံနိုင်ငံရေးလောကထဲကိုပြန်ဝင်ရောက်ခဲ့တဲ့ပါတီဖြစ်ပါတယ်။2015ရွေးကောက်ပွဲမှာတော့ဒေါက်တာစုကြည်ရဲ့ဦးဆောင်မှုနဲ့အတူပြိုင်ဘက်ပါတီတွေကိုပြက်ပြက်သားသားအနိုင်ရခဲ့ပြီးအရသာအစိုးရကိုဖွဲ့စည်းနိုင်ခဲ့ပါတယ်။ကျွန်တော်ကဇေယချန်ကြီးပါ။